မိဘပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့970 Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီရက်ပိုင်းတွေကတော့မိဘပြည်သူများသိတဲ့အတိုင်းရှမ်းမြောက်ကညီနောင်မဟာမိတ်သုံးဖွဲ့ရဲ့ချက်ပြုတ်မှုတွေကြောင့်အရန်ပျော်ရွှင်ရတဲ့ရက်တွေဖြစ်ပါတယ်။ဒီနေ့ရရှိထားတဲ့ပွဲတွေက Operation 1027ရဲ့ကပွဲတွေကြောင့်မတွေ့ရတာကြားတဲ့အရသာရှိတဲ့900ကျော်ပါခင်ဗျာ။ယနေ့ညမုံဟင်က28ရက်10လ2023စကိုင်းတိုင်းမုံရွာခရိုင်ဘူးတလင်မြို့နယ်စီတောကြီးရွာအနီးတွင်တိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်သား5ဦးမျက်မြင်သေဆုံးကာခဲယမ်းများတင်းစဲရရှိခဲ့ကြောင်းမုံရွာခရိုင်တပ်ရင်း73အောင်စံမျိုးဆက်တပ်ဖွဲ့ထံမှသိရသည်ယမန်နေ့အောက်တိုဘာလ28ရက်နနက်9နာရီခန့်ကမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်မှဘူးတလင်မြို့နယ်ဘက်သို့အင်အား30ခန့်ဖြင့်စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်တပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှတိုက်ခိုက်ခဲ့ရာမိနစ်30ခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား5ဦးမျက်မြင်သေဆုံးပြီးယူနီဖောင်းတစ်ထည်40မမဘုံဒီတစ်လုံး 7.62G 82တောင် 5.56G တောင် 20 ဆွဲကြိုး2ကုန်းကြောက်စိမ်း6လုံးကြီးပေါက်3ခုပိုက်ဆံ5000ကျပ်စစ်သုံးအိတ်တစ်လုံးနဲ့အခြားသောပစ္စည်းများတင်းစေးရရှိခဲ့ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်73တပ်ရင်းအောင်စံမျိုးဆက်ဘူးတလင်မြို့နယ်အခြေစိုက်ကျောင်းသားလက်ယုံတပ်တော်နှင့်ဒေသကာကွယ်ရေးအဖွဲ့များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအောင်စံမျိုးဆက်တပ်ဖွဲ့မှတပ်စိတ်မှုတာဝန်ထမ်းဆောင်နေသောရဲဘော်စီကြီးမှအကြမ်းဖက်စစ်ကောင်စီတပ်သားများကိုရွတ်ရွတ်ချွန်ချွန်တိုက်ခိုက်ရင်းရန်သူကြီးထိမှန်ကကြာဆုံးခဲ့ရကြောင်းသိရသည်ချင်းပြည်နယ်မတူဘီဟာခါလမ်းပေါ်ရှိမတူပီခရိုင်ရုံးတွင်တက်ဆွဲထားသောစစ်တပ်ကိုအောက်တိုဘာ28ရက်နေ့ညနေ4နာရီအချိန်တွင် CDF မတူပီတပ်ရင်းနှစ်ကတွားရောက်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်တပ်ဘက်မှတဦးသေးက5ဦးထပ်မနေထိခိုက်ဒဏ်ရာရရှိခဲ့ကြောင်း CDF မတူပီတပ်ရင်းနှစ်မှတာဝန်ရှိသူကပြောဆိုသည်မတူပီဟာခါလမ်းပိုင်းတွင်တိုက်ပွဲများအချိန်မရွေးဖြစ်ပွားနိုင်၍ပြည်သူများလက်နက်ကင်ဆောင်ခြင်းအမဲလိုက်ခြင်းများမပြုလုပ်ရန် CDF မတူပီတရင်နှစ်ကအထူးသတိပေးချက်ထုတ်ပြန်ထားသည်ရှမ်းပြည်နယ်မြောက်ပိုင်းတွင်ဆင်နွှဲနေသော1027စစ်စင်ရေးပထမတရက်အတွင်းအကြမ်းဖက်စစ်ကောင်စီတပ်စခန်းပေါင်း3ဆဲ့ကျော်ကိုတင်ပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်ရာချီတေဆုံးက10ဦးအရှင်ဖမ်းမိလက်နက်ခဲယမ်းအမြောက်များကိုတင်နိုင်ခဲ့ပြီးချင်းရွှေဟော်မြို့ကိုပြန်လည်ထိန်းချုပ်နိုင်ခဲ့ကြောင်းဒီကူကန်ကတရဝင်းသတင်းထုတ်ပြန်ထားသည့်အောက်တိုဘာလ28ရက်နနက်ချိန်ကစတင်ပြီးစစ်စင်ရေးအမိန့်ချသည့်နေ့တပိုင်းနက်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော်ကူကန် ANDAA မှအရှမ်းပြည်နယ်အတွင်းရှိအာနာသိန်းစစ်ကောင်စီတပ်ဖွဲ့ကိုစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်းတနေ့တာအတွင်း ANDAA မှတပ်သားများသည်စိတ်အားထက်သန်တက်ကြွပြီးအာနာသိန်းစစ်ကောင်စီတပ်ဖွဲ့၏အကြီးအသေးစခန်းပေါင်း30ကျော်တိမ့်ပိုင်နိုင်ခဲ့ကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်ရာချီချီမုံနိုင်ခဲ့ကြောင်းထို့ပြင်စစ်တုံးမှန်30ယောက်ကိုအရှင်ဖမ်းဆီးရရှိပြီးလက်နက်ခဲယမ်းအမြောက်များတင်းစဲရရှိခဲ့ကြောင်းသိရသည်အောက်တိုဘာလ28ရက်နနက်3နာရီမိနစ်50ခန့်တွင်ကိုကန်းတိုက်နယ်အတွင်းရှိချင်းရွှေဟော်ဒေသတွင်တိုက်ပွဲစတင်ဖြစ်ပွားခဲ့ပြီးချင်းရွှေဟော်တံတားမှရှိစစ်ကောင်စီတပ်စခန်းတစ်ခုကိုဥစွာသိမ်းယူခဲ့နိုင်ခဲ့ကြောင်းနနက်9နာရီမိနစ်40အချိန်တွင်ဟိုပန်နာချန်ခုတ်ချင်းရွှေဟော်နေဆက်ဂိတ်မာလူအိုက်ဖိုင်ပိုက်ထားပေါက်ပေါက်နန်တောင်ဟော်တောင်ကုန်းစသည့်စစ်ကောင်စီတပ်စခန်းများကိုတပြိုင်တည်းသိမ်းယူနိုင်ခဲ့ကြောင်းရင်းတိုက်ပွဲသည်နနက်7နာရီအချိန်ထိဖြစ်ပွားခဲ့ပြီးဟိုပန်နှင့်နန်ဟူဒေသကိုဆက်သွယ်နေသောဟိုပန်တံတားကြီးကိုလည်းဖောက်ခွဲနိုင်ခဲ့ကြောင်းသိရသည်နနက်6နာရီမိနစ်30အချိန်အာနာသိန်းစစ်ကောင်စီတပ်ဖွဲ့၏တပ်စခန်းတည်ရှိသောဂျာမန်ခုတ်ဒေသကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့် ANDAA တပ်ဖွဲ့မှစတင်ထိုးစစ်ဆင်တိုက်ခိုက်ပြီးနေ့လယ်12နာရီမိနစ်50ခန့်ချိန်တွင်ရင်းတပ်စခန်းကိုသိမ်းယူနိုင်ခဲ့ကြောင်းညနေ2နာရီမိနစ်30ခန့်တွင်မာဟွာချင်းရခုတ်ဒေသကိုထိုးစစ်ဆင်တိုက်ခိုက်သိမ်းယူနိုင်ခဲ့ကြောင်းသိရသည်အောက်တိုဘာလ28ရက်နနက်လေးနာရီခန့်တွင်နန်ဖာရှမ်းတွင်အခြေချနေသောအာနာသိန်းစစ်ကောင်စီတပ်ဖွဲ့ကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့်
NDA မှ drone ဖြင့်ဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့ပြီးနေ့လယ်၁၂နာရီတွင်ခြေလင်တပ်ဖွဲ့ဖြင့်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာတနာရီခန့်ကကြာပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးယင်းနေရာကိုသိမ်းယူနိုင်ခဲ့ကြောင်းရင်းစခန်းသိမ်းတိုက်ပွဲတွင်ဆက်တနက်တလက်ရှော့ဂန်တလက်စကားပြောဆက်လေးလုံး60မမကြီးအလုံး40ဆက်လက်ကြီးအတောင်2000ကျော် 5.56 ကြီးအတောင်3000ကျော်လက်ပစ်ဘုံသည့်အလုံး20နှင်းမိုင်းနှလုံးဆက်တနက်ကြီးကတကက်ကြီးကနှစ်နှင့်အခြားစည်ရေးပစ္စည်းတချို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရသည်အလားတူနက်နက်9နာရီမိနစ်40ခန့်တွင်ကန့်ဝန်ထန်နှင့်ခုမာရွာကြားရှိကုတ်ထုပ်ပေါက်ပေါက်တောင်ကုန်းတွင်အခြေချသောအာနာသိန်းစစ်ကောင်စီတပ်စခန်းနှင့်လုံထံပြည်သူစစ်တပ်စခန်းကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့် NNDAA မှအင်အားတစုမှထိုးစစ်ဆင်တိုက်ခိုက်ခဲ့ရာပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ခဲ့ပြီးရင်းတပ်စခန်းကိုသိမ်းယူနိုင်ခဲ့ကြောင်းလက်နက်ခဲယမ်းအမြောက်များလည်းတင်းစေရရှိခဲ့ကြောင်းသိရသည်ထို့အပြင်ကြာကြီးရှုဒေတာတွင်ကာလကြာရှည်စွာအခြေချနေထိုင်သောအာနာသိန်းစစ်ကောင်စီတပ်ဖွဲ့နှင့်ပတ်စောချင်းပြည်သူ့စစ်အဖွဲ့ကိုကန့်ရုပ်သေးအဖွဲ့တို့၏တပ်စခန်းကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့် NNDAA မှထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနေ့လယ်ပိုင်းတွင်စခန်းသိမ်းယူနိုင်ခဲ့ကြောင်းသိရသည်အောက်တိုဘာလ28ရက်နံနက်4နာရီချိန်မုံကိုဒေသရှိကြီးကြတောင်ကုန်းကွန်ထန်ပေါက်ပေါက်တောင်ကုန်းကျင်ကိုတပေါက်ပေါက်တောင်ကုန်းနှင့်ပိုင်ဖိန်ပေါက်ပေါက်တောင်ကုန်းစသည့်နေရာတွင်အဓိကဖြစ်ပွားခဲ့ပြီးနနက်30နာရီတွင်ကွန်ထန်ပေါက်ပေါက်တောင်ကုန်းကိုသိမ်းယူနိုင်ခဲ့ကြောင်းထို့ပြင်ရှိကြီးကြတောင်ကုန်းရှိအာနာသိန်းစစ်ကောင်စီတပ်ဖွဲ့၏တပ်စခန်းနှစ်ခုကိုထပ်မံသိမ်းယူနိုင်ခဲ့ပြီးတိုက်ပွဲသည်ညနေ4နာရီ43မိနစ်အချိန်ထိဖြစ်ပွားခဲ့ကြောင်းသိရသည့်ညနေ2နာရီ10မိနစ်အချိန်နန်ကျွန်းဒေသရှိအာနာသိန်းစစ်ကောင်စီတပ်ဖွဲ့၏တပ်စခန်းနှစ်ခုလည်းတိုက်ခိုက်သိမ်းယူခဲ့ပြီး3နာရီ17မိနစ်အချိန်ချင်းရွှေဟော်မှကွန်လုံကြားရှိစစ်ကောင်စီတပ်ဖွဲ့၏ကြံလန်ကန်ရွှေတပ်စခန်းလဲတိုက်ခိုက်သိမ်းယူနိုင်ခဲ့သည်ဟုဆိုသည့်အလားတူညနေပိုင်းတွင်ကုတ်ခန့်ခရိုင်ပန်ဆိုင်ဒေသရှိအာနာသိန်းစစ်ကောင်စီတပ်ဖွဲ့၏တပ်စခန်းတစ်ခုကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန် NDAA မှတိုက်ခိုက်သိမ်းယူခဲ့ကြောင်းထို့ပြင်ညနေ6နာရီခန့်တွင်မူပန်ခရိုင်ဟိုပန်အုပ်စုရှောက်မှန်ပန်ရောဘာတောင်ကုန်းနှင့်မိုင်းတင်လက်ဖက်တောင်ကုန်းတွင်အခြေချသောစစ်ကောင်စီတပ်ဖွဲ့၏တပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာဟိုပန်အုပ်စုမာချီနောရှိစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီးစစ်တုံးပန်8ဦးဖမ်းဆီးရရှိပြီးလက်နက်ခဲယမ်းအချို့သိမ်းဆီးရရှိခဲ့ကြောင်းသိရသည့်ထို့ပြင်မူပန်ခရိုင်၏ပူးတွဲအုပ်ချုပ်ရေးနယ်မြေဖြစ်သောနန်ဖိုးအုပ်စုလှိုင်မန်နမအုပ်စုရှိစစ်ကောင်စီတပ်စခန်းကာမိုင်းဒေသနာတအုပ်စု40တမိုင်းနာတတဒါကိုလုံဒေတာမူပန်တဒါစကခ16ဤတက်စခန်းများလာရှုမျိုးရှိစကခ5လက်အောက်ခံတက်ရင်9နှစ်9ယုံတက်စခန်းစသည့်နေရာများကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရသည်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့် NNDAA အင်အားရှိန်ဟုန်တိုက်ခိုက်မှုအောက်တွင်အာနာသိန်းစစ်ကောင်စီတပ်ဖွဲ့၏လာရှုစစ်လေရင်ကွင်း၏အုပ်ချုပ်ရေးပိုင်ဖျက်ဆီးခံရပြီးဆက်လက်၍တုံ့မရတော့သည့်အခြေဖြစ်ခဲ့ကြောင်းရင်းနှီးညပိုင်းအထိချင်းရွှေဟော်ဒေသတွင်လက်နက်ကြီးပစ်ခတ်ပေါက်ကွဲသံများကြိုးကြားကြိုးကြားကြားရကြောင်းသိရသည့်အဆိုပါတိုက်ပွဲများအတွင်အာနာသိန်းစစ်ကောင်စီတပ်ဖွဲ့မှ Husky နှင့် C နှင့်တိုက်လေယာဉ်နှင့် C ကိုကိုးကန့်ဒေသသို့ဆေးလွှတ်လိုက်ကြောင်းရင်းတိုက်ပွဲများကြောင့်ချင်းရွှေဟော်ရှိအရဲသားများပြင်ပသို့ထွက်ပြေးတိမ်းရှောင်ကြရပြီးအရဲသားပြည်သူများ၏လုံခြုံရေးကိုကာကွယ်ပေးရန်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုးကန့် NDAA မှလုံခြုံသည့်နေရာသို့ပို့ဆောင်ခဲ့ကြောင်းထို့သူပို့ဆောင်ပေးခဲ့သည့်အရက်သားပြည်သူ1000ကျော်ရှိပြီးမြင်းတို့ထဲတွင်ဗမာလူမျိုး600ကျော်ပါဝင်ကြောင်းဒီကိုကန်ကသတင်းထုတ်ပြန်ထားသည့်ယနေ့အောက်တိုဘာ28ရက်နေ့တွင် NNDAA ရဲဘော်များကချင်းရွှေဟော်စစ်နယ်မြေမှာစစ်ကောင်စီ၏တန်ချက်ကရင်နှစ်စီးကိုတိုက်ခိုက်ဖျက်ဆီးနိုင်ခဲ့ပြီးယနေ့ညနေ3နာရီ50မိနစ်တွင်လည်း NNDAA ရဲဘော်များကအကြမ်းဖက်စစ်တပ်၏တပ်စခန်းတစ်ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရသည်ဒီကနေ့အောက်တိုဘာ28ရက်စုစုပေါင်းမိုဟင်ကာ106ပွဲဖြစ်ပါれခင်ဗျာဒီနေ့ပွဲလေးတွေကိုစားလို့ကောင်းမကောင်းပန်းလေးတွေပို့မပွင့်လဲအောက်ကကိုမတ်မှာဝင်ရောက်ဆွေးနွေးပြကြပါအောင်နော်မိုဟင်ကာအထွက်တိုးစေဖို့အတွက်ကျွန်တော်တို့ရဲ့970 Facebook ပေးပါလဲလာရောက်လူတန်းနိုင်ပါれအခုလိုဆုံးထိကြည့်ပေးခဲ့တဲ့အတွက်မိဘပြည်သူများအားလုံးကိုကျေးဇူးတင်ပါれခင်ဗျာမိဘပြည်သူများအားလုံးဘေးကင်းရန်ရှင်းကြပါစေချစ်တဲ့970